ู้ประสานเนี่ยတော့မင်းတို့ပါကိုစီခိုးတဲ့ရတဲ့ပတ်စံနဲ့ဝယ်ပြီးတော့ကြည်ပါလားငါတို့ဌာနကငါတို့ပါကိုစုပြီးတော့ဝယ်ထားတာမင်းတို့ကလာကြည့်တယ်အဲ့တော့ဘောလုံးဝယ်နေပါလေလားအဲ့ကျန်တာဝန်မှုကြီးအရာလေဘဘူးကားလည်းမသိဘူးဆိုပြီးတော့မူးပြီးတော့သူကားကိုကြည်တာမှန်ပြီကြည်လိုက်တာဟုတ်ပြီကြည်လိုက်တာဒါပေမဲ့ပစိုးကဟိုလက်ကမြောက်ထားတဲ့ဟာကိုမေ့ပြီးတော့မရှားမေ့မရှားမေ့တော့ဘကြုတ်ဘာသေးချင်းကားမှန်ရှားပြီဟေ့အောင်တောင်းဝင်မင်းငါ့ကိုပစိုးလန်ပြဟုတ်ကဲ့အားလုံးဝင်မင်္ဂလာပါဒီတစ်ခေါက်ကတော့ဒါကျွန်တော်ပြန်ပြောင်းပြောပြအမှတ်တရညစကားဝိုင်းပေါ့နော်အဲအဲ့အစီအစဉ်ကအရင်ကကျွန်တော်ဘုံတင်လျောင်းနဲ့ကျွန်တော်နဲ့လုပ်ကြရတယ်ပေါ့နော်အဲ့တော့အခုတပိုင်းမှာကျတော့ဆရာကြီးနဲ့ကျွန်တော်နဲ့လုပ်မယ်ပေါ့နော်အဲ့တော့ဆရာကြီးကိုလည်းကျွန်တော်သိကျင်တဲ့လီတက်ထဲကအကြောင်းအရာတွေပြီးရင်ဒါဆရာကြီးရဲ့မိသားစုအကြောင်းလေးတွေပေါ့နော်အဲပြီးတော့ပေါ့ပေါ့ပေါ့နော်ပေါ့ပေါ့ပေါ့ဒီထက်မှမှဒါဘူတူတာဖြစ်ဆရာကြီးလည်းပါမယ်အဲကျွန်တော်သိကျင်တဲ့ဟာတွေဆိုလည်းတော်များတယ်ပေါ့နော်ဒါလေးတွေကိုကျွန်တော်ပေါ့ပေါ့ပေါ့ပုံစံမျိုးလေးနဲ့ပြောကြမှာပေါ့နော်အဲ့တော့ဆရာကြီးမင်္ဂလာပါပေါ့နော်မင်္ဂလာပါအဲ့ဒီရှင်ပြကြအတွက်လည်းကျေးဇူးတင်တယ်ဟဲ့ဟဲ့ပေါ့နော်အဲ့ကျောင်းစီစဉ်လေးစလိုက်ပါနော်အဲဆရာကြီးပထမဆုံးမေးချင်တာပေါ့ပေါ့ပေါ့ဖြေနော်ပထမဆုံးမေးချင်တာဆရာကြီးဆရာကြီးစစ်တပ်ထဲကိုဘယ်လိုစရောက်လဲပေါ့နော်ပြီးတော့အဲဆရာကြီးစစ်တပ်ထဲကိုစပြီးတော့ဒီလေတပ်ထဲကိုဝင်တဲ့ချိန်မှာပေါ့နော်အဲတချို့ကြတော့ဆရာကြီးကသူကဒီလေတပ်ရဲ့လို့ဝင်လိုက်တာမဟုတ်ဘူးဘယ်တပ်ဖြစ်ဖြစ်ဒါစစ်သားဝင်လုံးမယ်ဆိုဝင်လိုက်တယ်ပေါ့နော်အဲချို့ကြတော့လေလေတပ်ထဲကိုဝင်ရင်လို့လေတက်သားဝင်လို့တယ်အချို့ကြတော့လေရေဆိုရေဝင်လို့တယ်ပေါ့နော်အဲဆရာကြီးကဘလို့ရီမန်းချက်မျိုးနဲ့ဘလို့စိတ်တက်မျိုးနဲ့ဘလို့ခိုင်ယုံချက်မျိုးနဲ့ရောက်လာတယ်ဟုတ်ဟုတ်ကျွန်တော်ကဒီ channel လေတက်ပေါ့နော်မိတ်တလား channel လေတက်ပေးနာညောင်ကရွာမှာကျွန်တော်ကငွေခဲ့တာဟုတ်ငွေခဲ့တဲ့ခါကျွန်တော်ကလေးဘွားကလေးမှာဒီ channel လေကျောင်းတက်တင်ပေါ့နော်ဒီဟိုပေါ့လေမောင်းတင်တဲ့ကျောင်းစင်းပွဲတွေတော့တော့ကြည့်တာပေါ့အဲ့တော့တော့ဟိုကြီးရလဲဟိုဒီလေမောင်းတင်တဲ့ကျောင်းစင်းပြီဆိုရင် pilot တွေကအခုနလို့တင်နန်းစင်းပွဲဆိုတော့တည့်ရတိုင်းပဲလေဟို uniform ကိုကော့ပြန်ပြီးတော့စင်ပင်ခရာနေနဲ့ပေါ့စစ်စီတချင်းနေနဲ့ပါညာဟိုဆက်ကြကြကလေးဘွားတော့အရန်သဘောကြတာပေါ့နော်စမကလည်းကြပေါ့နော်စင်ဟိုစစ်တီလုံးနေနဲ့မျိုးပြီးတော့ကလေးဘွားတွေကမှအဲ့ဒါကြီးကြည့်ကြည့်ပြီးအိမ်ပြန်လာစစ်သွေးကြွတာစစ်သွေးကြွတာဂျိုးကြွတာဂျိုးကြွတာဂျိုးကြွတာပေါ့နော်ကလေးဘွားတွေကမှလို့ဂျိုးကြွပြီးတော့ဆော့ဆူပြူဝဲအဲ့လိုနဲ့ပဲဒီအဖေကလည်းဒီ channel ဒီမော်တော်ယာဉ်ဌာနဟိုစစ်သားဆိုတော့ဒီ channel နဲ့ကျွန်တော်တို့ကဒီဟိုလေတက်ဟိုရဲ့တာသမီးတာပြောတာဒီ channel လေတက်တက်အတွင်းထဲမှာတက်တွင်းနိုင်ငံထဲမှာမနေခဲ့ဘူးဟိုရဲ့ဘယ်လိုမနေခဲ့ပဲနဲ့ဒီညောင်ကန်ရွာလေးမှာပဲကျွန်တော်တို့ကက်ရဲဆိုတော့ကက်ရဲဆိုတော့အမေရလည်းညောင်ကန်ရွာသူဆိုတော့အဲ့မှာအိုးနဲ့အိမ်နဲ့ရှိတော့အဲ့ရွာထဲကအိမ်မှာပဲနေရအပြင်းနေတက်ပြင်းနေတက်ပြင်းနေတာပေါ့တက်ပြင်းနေပြီးတော့ခုအဖေကမတော်ရင်ညကျူတီကြရဲဘာညာဆိုရင်အဖေကိုတွားပြီးတော့ကျွန်တော်ဒီအိယာလေးတို့ထမင်းကြိုင်ထမင်းကြိုင်တို့တွားပို့တာပို့ရင်းရနေပြီးတော့ဟိုထားပါတော့အဲဟိုဒီတက်သေးဝင်တဲ့အကြောင်းလေးကိုကျွန်တော်မပြောခင်ဒါဟိုဟာတာပြောမှာပေါ့ဟာတာကျွန်တော်အဖေကအဲခုနလိုဂျူတီထွက်လာပြီဟေးထွက်လာနောက်နေ့မနေ့ခင်ဂျူတီထွက်လာတော့မယ်ဆိုဟိုစစ်သားတွေကအရန်နောက်ကြတာအဲတော့လေးတက်တာလေးတက်သားတွေကအဖေကိုနောက်ကြတာလीခုနအဖေရဲ့အိရလိတ်ထဲမှာခုနဟိုဘယ်လိုပြောမလဲဟိုအတွင်းကံဘောင်းပြီးတော့အဲခုနကွန်တုံးတို့အဲ့ဒါတွေကောက်ထည့်ပြီးတော့လိတ်ပေးလိုက်တာအဲမော်တော်ယာဉ်ဌာနကလူတွေကနောက်တာပေါ့အဲနောက်တာပေါ့နောက်တော့ဒီမှာအမေကဒီအိရလိတ်ဖြည့်ကြည့်လို့ရှင်အဖေနဲ့ပြဿနာချက်ဟာမဟုတ်ဘူးအဖေရဲ့အဖေကိုကျွန်တော်လူရှိလူခင်များတယ်လေဩဥဝင်ဆိုပြီးတော့အဲမော်တော်ယာဉ်မှာတော့အဲဟိုမောင်ဝင်းပေါ့channel မှာမောင်ဝင်းနေရလဲအများကြီးအဖေကကြတော့ခုနလိုခေါင်းဖြူမောင်ဝင်းအဲနောက်ပြီးတော့အာပြဲမောင်ဝင်းတို့ခေါင်းဖြူမောင်ဝင်းတို့မောင်ဝင်းရဲ့3-4ယောက်လောက်ရှိတယ်ဒါပေမဲ့နေနေရလို့အဖေကတကောင်လုံးဖြူနေလို့အဖေကကြတော့ခေါင်းဖြူမောင်ဝင်းလို့ခေါ်တော့ဟိုကတော့အာပြဲမောင်ဝင်းပေါ့အာပြဲလို့လို့အာရံပြဲလို့ဆိုလို့လေတဲ့မှာမောင်ဝင်းနေရအများကြီးပေါ့နော်ထားပါတော့အဲ့ဒါနဲ့ပဲကျွန်တော် channel ဒီဟိုလေချောင်းတက်တင်လေးတဲ့စကန်ပေးနာအထက်က9ចောင်းပါကျွန်တော်နေခဲ့တာပေါ့အကြောင်းနေခဲ့ပြီးတော့တဖြည်းဖြည်းနဲ့10တန်းပေါ့နော်အဲ10တန်းဖြည့်ပြီးတာနဲ့ကျွန်တော်အဲ့မှာ10တန်းဖြည့်ပြီးတဲ့အချိန်မှာအဖေကတက်ကထွက်တော့မှာဩအဖေကအဖေအသက်ကြီးမှဝင်လာပေါ့နော်အရင်တော့အဖေကဟိုကမဖြစ်ဘူးတက်သေးမဝင်ဘူးအဲ့ဟိုအသက်ကြီးမှဝင်လာတဲ့ခါကျတော့ဟိုကျွန်တော်လည်းကျွန်တော်အဲ့ဒီမှာ1996မှာပဲအဖေကတက်ကထွက်ခံနေနေကားမောင်းတာပေါ့နော်ကားမောင်းရင်အဲ့တော့အဖေကဒီပုတ်ပါလားပါလားမသိဘူးအဲ့လိုတာဝန်ကြရတာနေပြီးတော့ကားနဲ့ပြန်လာတဲ့အချိန်မှာ
ชั้นเนี่ยไอ้หัวบ่กล้วยပြီးတော့ကားနဲ့ဝင်လိုက်တဲ့အချိန်မှာကားတိုက်အက်ဆီဒန့်ဖြစ်သွားတာ။ဩဖြစ်သွားတာအဲ့မှာရော်ကြီးတွေပါပြေးရတာ။ပြေးရတဲ့အချိန်မှာကျွန်တော်အငယ်ဆုံးအိမ်မှာကျွန်တော်အငယ်ဆုံးဟိုအကြီးဆုံးကတော့အကိုပေါ့လက်ကအမပေါ့ကျွန်တော်အငယ်ဆုံးငယ်ဆုံးမှာအဲ့တုန်းကကျွန်တော်69မှာကျွန်တော်10တန်းចောင်းသားပေါ့။အဲနောက်ပိုင်းအိမ်မှာအိမ်ကလည်းဒီလာဇာနဲ့အဖေအဲ့တုန်းကအဖေရဲ့လာဇာဘိုးကြီးက150ပဲရှိ။ဒီ150ဆိုတော့မိသားစုကတိတ်ပြီးမလောက်ငါပေါ့လေဒီကားအက်ဆီဒန့်ဖြစ်တယ်ဘာနဲ့နောက်ပိုင်းအဲကျွန်တော်လည်းဟိုအလုပ်အညာဒေသမှာကျော်ရမ်းလှူချတာအဲ့ခက်ကဘာမှမရှိမရှိဘူးမရှိဘူးခုနကပင်ရံလုံးလုံးပင်ရံမလုံးစေးတုပ်အဲ့ဒါအဲ့လိုနေလဲကျွန်တော်မလုံးနိုင်ဘူးပေါ့နော်မလုံးနိုင်တော့ကဲစစ်သေးပဲဝင်မယ်ပေါ့နော်ငငယ်တော့လည်းဒီဟိုစစ်တက်ကဟိုအဖြစ်တော့အဖေကတက်သေးရောက်တဲ့အထိကျွန်တော်ဒီမိထလာလာမတာအဲ့ basic train ကြီးရောက်တဲ့အချိန်မှာအဲ့ကျွန်တော်ရဲ့တက်တာလေးပြန်တယ်သွားတာဝင်နဲ့မကြိုက်ဘူးဝင်နဲ့ငါပဲကြုံဖြစ်ခံမယ်ပေါ့နော်သူကရင်တော့စခန်းမူဆက်ဆက်ပေါ့နော်စခန်းမူတို့ခုနဗိုလ်ချုပ်တွေအိမ်မှာကားပေါင်းခဲ့တော့သူ့ရဲ့စိတ်ခံစားမှုကကျွန်တယောက်လို့လုံနေရတယ်လို့သူ့ရဲ့စိတ်ခံစားမှုအဖေမှာရှိတယ်အဲလေတဗိုလ်ချုပ်ဆိုတဲ့ကောင်မျိုးတွေတန်မှုဆိုတဲ့ကောင်မျိုးတွေကလည်းဒီကားပေါင်းပြီးတဲ့ဆရာကားတွေပေါ်မှာဟုတ်တယ်ဟုတ်တယ်တော်တော်ကိုတချို့ဟာကြီးကျန်မမက်ရန်ဆက်ဆက်နေရှိတယ်ဟုတ်ဟုတ်ပြီးတော့ချို့ဟာကြီးကျန်သူဟိုအစီကံတယောက်လို့ပဲဟုတ်တယ်ဟုတ်တယ်ဆိုတော့တခါကြီးကျန်ဆရာဘယ်လိုလဲဆိုတော့အဲ့လူတွေကပဲထမင်းစားရင်စားမယ်ဟုတ်တယ်ဒီသူ့ကိုကားမောင်းပြီးတော့လိုက်ဖို့ပေးနေတယ်သူတယောက်စားရလားဆိုတော့အတွေ့မျိုးတော့မတွေ့ပေးဘူးဟုတ်တယ်ဟုတ်တယ်တွေ့မြောက်ရင်ဖြစ်လို့စားအဲ့တခါကြီးကျရင်တခါလေးသူ့ကိုတတိယလို့မေးလိုက်တယ်ဗျာဟုတ်တယ်အဲ့သွားတော့မယ်လာတော့မယ်ပေါ့နော်ပြမင်းစားပြီလားကျွန်တော်မစားရသေးဘူးအာမင်းကသွားတော့လာတော့မယ်မင်းဒါလေးတော့မှကိုယ့်ဘာကိုကြည့်ချက်မလုပ်ထားဘူးလားဘာလဲဟုတ်တယ်ဟုတ်တယ်ထမင်းကျွေးမယ်ဆိုတဲ့စိတ်မရှိဘူးဟုတ်တယ်မင်းရောက်မစားတတ်ဘူးလားဆိုပြီးတော့ပြဿနာရှာတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့ခံစားချက်ကိုသူကောင်းကောင်းသိလားအဲ့ဒါကိုသိတော့သူကဘုန်းတော်သူ့ရဲ့စိတ်ခံစားကြက်ကတော့ခုနကတော့သူပဲကျွံပြက်ခံမှာပေါ့ကျွန်တော်တထဲရောက်သွားရင်လည်းသူလိုပဲကျွံပြင်းမယ်ကျွံပြင်းမယ်လို့ပဲသူကပြောတာပေါ့နော်အဲဒါပေမဲ့အဖေကိုကျွန်တော်ပြောတာအဖေရဲ့ဟိုစစ်တက်ဆိုတာကတော့အလိုတော့ဟိုမှာဖြစ်နေပေါ့နော်ဒီဟိုတွေးတက်လို့ရှိရင်နိုင်ငံတော်ကာကွယ်တာပဲဗျာပါညာလားအဲခါလိုက်ဆိုတွေးတွေးမာတာတွေးမာတာမိဘစကားလည်းနားမထောင်တော့ပေါ့နော်အဲအကြောင်းเวลาพี่ไอ้ตัวโหตะละหลอกนี่พี่แล้วเปนี่พี่แล้วมาตัวหัวมันผิดတော့လို့ไอ้ติตาတွေပါတယ်ပြုတ်ပြီးလဲပြန်လာပို့တာဟိုตะละหลอกကိုติตาယူသွားသေးတယ်ယူသွားတာကျွန်တော်လဲအဲ့ပေးနေတာ visit training မှာပေးပေးပြီးတော့နေခဲ့တာဒါကတော့စစ်တက်တဲ့ရောက်ဖြစ်ခဲ့ပုံပေါ့เนาะရောက်ဖြစ်တာအဓိကတော့အားကြတယ်ဟုတ်တယ်စစ်သားဖြစ်ခြင်းနဲ့ပြင်ဆိုင်ခုနပြောလို့ပေါ့เนาะအဖေတို့တော့ပြန်ပြောခဲ့တဲ့စကားပေါ့เนาะတကယ်တွေးတတ်မှာဆိုနိုင်ငံတော်ကာကွယ်တာပေါ့เนาะတကယ်တကယ်ကြာကြော်ဟိုမာခဲ့တာမာခဲ့တော့ဟုတ်တယ်တကယ်နိုင်ငံတော်ကိုကာကွယ်ခဲ့ရတဲ့ဟာမျိုးလဲမဖြစ်ခဲ့ဘူးပေါ့เนาะတကယ်တမ်းကျတော့ပြည်သူချင်းချင်းကိုမှဦးမဲ့တုတ်ပြီးတော့တိုက်ခိုင်းတဲ့အတုံးချခံဘွားလေးနဲ့ကျွန်တော်ဖြစ်ခဲ့ကြတယ်เนาะအဲ့ဒါကြီးတော်တော်လေးနောက်နောက်ရစီအရင်နာစီကောင်းတယ်ပေါ့เนาะအဲ့ဟိုပြောမယ် visit training ပြီးတဲ့အခါကျတော့ကျွန်တော်ဒီပထမဆုံးစပြီးတော့မင်္ဂလာတောင်လေးတက်စကန်ဌာနချုပ်ကိုဟိုဒီလေကြောင်းရံကာကွယ်ရေးကိုကဲမှုဌာနကိုပထမဆုံးစ posting ကြတာပေါ့ posting ကြတဲ့အချိန်မှာပဲเออไดเมคุณน่ะเสียอะไรပြောစကားတွေနားထောင်တယ်ကျွန်တော်อ่ะเสียခိုင်းသမျှဌာနကိုရောက်သွားလဲကျွန်တော်အငယ်ဆုံးပဲဟုတ်จ้างไต่တာကျွန်တော်လိအလိမ်မာဆုံးလို့ပြောရမှာပေါ့อ๋อဒီเสียတွေရအစထမင်းကူကြွေးเสียတွေရဲ့အိတ်ရလိတ်တွေခင်းပြီးဘာညာဟိုเสียတွေလည်းကျွန်တော်ရမ်းရှစ်တယ်อือหือချစ်တယ်เสียတွေလည်းဟိုတင်ပေးတယ်ပေါ့နော်တချို့တချို့ဆရာကျောင်းလည်းမတင်ပေးဟိုဟောက်တာတော့ပြူတာတော့မျိုးစုံကြုံရတာမျိုးစုံပေါ့ဆရာမျိုးစုံကြုံခဲ့ရတာပေါ့လူမျိုးတွေအဲ့ကြအဲ့လိုကြုံခဲ့ရတဲ့ဆရာတွေထဲမှာဆရာကအဲ့လိုတကယ်တော်တဲ့သူတွေဟုတ်ဟုတ်တကယ်ဘယ်လိုပြောမလဲသူရဲ့ပညာရေးပိုင်းဆိုင်ရာမှာဟိုကိုကျင့်တရားပြရင်အဲ့လိုမျိုးပေါ့ဟုတ်ဟုတ်တကယ်တော်တဲ့ဆရာတွေပေါ့နော်လောက်ကိုဟိုအခြားစင်ချင်းတူတူဆိုရင်တော့မှလက်အောက်ကိုပြန်ကြည့်ပေးတဲ့ဆရာမျိုးငဲ့ညာတဲ့ဆရာကြီးမျိုးတွေအဲ့လိုမျိုးတွေပေါ့နော်ပြီးရင်ဒါမချွတ်မချန်ဒါပညာရေးသင်ပေးတဲ့ဆရာကြီးမျိုးတွေကြုံခဲ့ဘူးဟုတ်ဟုတ်ကြုံခဲ့ဘူးလေအကြုံခဲ့ဘူးလေပထမကျွန်တော်ရဲ့ဟိုကနဦးဆရာကတော့ဆရာကျော်လင်းပေါ့ဆရာကျော်လင်းဆိုတော့အဲသူကတော့သင်ပေးတယ်ဒါပေမဲ့ဆရာကျော်လင်းကတော့စောစီဟိုဟိုကလည်းစုံသွားတာပေါ့အော်တေသွားတာပေါ့တေသွားပြီးတော့အဲဒုတိယဆရာတွေခုနဆရာတန်းဝင်းဆိုတာဆရာတန်းဝင်းကတော့ခုနလိုဟိုရက်တောက်တာပေါ့ဒါပေမဲ့သူစားတင်းနေဆိုရင်မူးမတင်တာတော့တခါကျန်ဟိုအစောပိုင်းတော့မတင်သေးညာ7နာရီညတနာရီဆိုတော့ねညောင်နေပဲအောင်ထထိုင်နေနိုးတာနိုးတာညာဆရာဘာဘာလာစားတယ်မဲညောင်ထထစားတယ်မဲဟုတ်ကဲ့ဘာလို့အဲ့တုန်းကဘိုးကြီးကကျွန်တော်တို့ဟိုအဲ့လို2009ကဒီ white book တွေပါရအောင်မရှိသေးဘူး
မရှိသေးပဲနဲ့ခုနလိုဟိုစော့ပုတ်ပေါ့အဲ့ဒီဟိုရေးရတဲ့ဥစ္စာနဲ့အဲ့ဒါနဲ့တင်စာသူစာရီတင်တယ်ပြီးကြမေးတယ်တိရမလားလေရင်ကွင်းရဲ့အရှိကဘယ်လောက်လဲတိလားဟာမတိဘူးလေဘလို့တိမှလဲဆရာဟဲ့အောင်ဘယ်လောက်ကြည့်တယ်နာလေရင်ကွင်းအရှိတွေပြောတိရမလားဟိုအကျယ်တွေပြောပေါ့နော်ဟိုအလျားအနံနေမေးတိရမလားဟဲ့အောင်ဒေါင်းဝင်းရဘယ်ရလဲတိရမလားဖိုင်နေရဘယ်ဟာလဲပြေးလန်းရဲ့နံပါတ်ကဘယ်လောက်ကဘယ်ဘက်ကပြေးလန်းနံပါတ်ကအစားမေးတာအဲ့တူဝမ်ဘယ်မှာလဲမင်္ဂလာလေးတဲ့စကန်ရေလေရင်ကွင်းက21နဲ့03ဆိုတာကွင်းထိပ်တွေမှာအဲ့ကွင်းနံပါတ်ကိုမေးတာဩ21တက်လို့ရှင်ဘယ်ရောက်တာလဲဩအဲ့လိုပြောရှိသေးရအဲ့လိုရှိသေး21တက်လို့ရှင်ကျွန်တော်တို့ right down လားဟဲ့အောင် left down လားပြောလေရင်တစည်းကခုမှပြေးလန်းတူပြေးလန်းမှာနံပါတ်ချတာလေပြေးလန်းနေမှာ21 03အဲ့လိုရှိသေးပြေးလန်းဘုရားဟိုဒီဘက်ဟိုဘက်ထိပ်ဒီဘက်ထိပ်ကိုမှဒီဘက်ထိပ်က03ဆိုရင်ဒီဘက်က21ပေါ့အော်အဲ့တော့21ကတက်သွားလို့ရှိရင်လေရ21ဘက်ကိုတက်သွားရင်ဟဲ့ဟို21နေပြီး03ဘက်ကိုတက်သွားလို့ရှိရင်ဟဲ့မင်းလင်းရပါတယ်အကျန်ဆရာ right down မှာအဲ့ဒါမျိုးရဆက်သူတင်ပေးခဲ့တာတွေပြန်မေးတာသူအဲ့အကြတော့ဟိုဟာလာဆရာကြီးအဲဘယ်ဘက်ကိုသွားလဲဆိုတာကိုခံမှန်းနေဟာလာဟုတ်တယ်ဘယ်ဟိုဥမာသူကဘုရားအခုကအထားပါတော့မင်္ဂလာတုံအခုမင်္ဂလာတုံနဲ့ဆရာကြီးပြောလို့ရပြန်ဟုတ်တယ်မင်္ဂလာတုံမှာ21နေတက်တယ်ဆိုဘယ်ကိုသွားရလဲအဲ21တက်လို့ရှိရင်သူကဟုတ်ဘယ်ဘက်ကို꿰သွားနေရန်ကုန်မြို့ပေါ်ရောက်သွားပြီ။အော်ရန်ကုန်မြို့ပေါ်ရောက်သွားတဲ့အတွက်ကြောင့်သူကရန်ကုန်မြို့မှာသူက prohibited area ဖျက်ကျွံပြတ်တန်းခွင့်မရှိတဲ့ဟိုဘာပေါ့ပပ5ဆိုပြီးတတ်မှတ်ထားတာ။အော်အဲသူကအဲ့ဒါကြောင့်သူကဟဲ့အောင် right turn လား left turn လားသူကစာရီမေးတာ။အော်ရန်ဆိုရင်ဟဲ့အောင်2 1နေတတ်မှန်ဆိုရင်သူက left turn မရှိဘူး right turn မရှိ right turn ပဲ။အော် right turn ဟိုမှာတည်ရမလား။ heading ဘလောက်အဲ့တည်းမှာဘယ်ရောက်လို့ရှင်ဘယ်ကို꿰ရမှာလဲအဲ့ဒါတွေကအစားလိုက်တင်စားတွေမေးအဲနောက်တစ်ခုကတော်တော်တိကျတင်ခဲ့တာပဲနော်တော်တိကျတင်တာဆိုင်မို့အဲ့အကြောင်းလို့အဲ့လိုဆရာကြီးနဲ့တွေ့ခဲ့လို့လဲဆရာကြီးခုချိန်မှာဒီလိုမျိုးအများကြီးပြန်ပြောပြနေပါဘာရှိပါရဲ့မဟုတ်တာဒီကေနော်ဟုတ်တယ်ဒါပေမဲ့အဲ့ဒါကျွန်တော်နဲ့ကျွန်တော်စိန်ကုန်းနဲ့ရှိတယ်ဆိုရင်တော့မှကျွန်တော်ကပဲဆရာတင်တဲ့များကိုကျွန်တော်အပေးပြီးတော့ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာနဲ့ပဲလိုက်တင်တာကျွန်တော်အခုနောက်ပိုင်းနေပါလေဆိုရင်ကျွန်တော်တပည့်တွေเนี่ยဆရာတန်ဝင်းနဲ့တွေ့ရင်ကျွန်တော်ဌာနမှာမရှိတဲ့အချိန်မှာတွေ့လို့ရှင်ဆရာတန်ဝင်းကိုပြတ်တလာရှာ။ဟာဆရာတန်ဝင်းကမူးလာရင်ရစ်တယ်လို့ပြုတ်တယ်လို့တည့်ရမယ်။ဒါပေမဲ့ကျွန်တော်ဂျေဆုတင်တယ်။ဟောပါဦး तू ဆရာတင်ပေးခဲ့လို့ကျွန်တော်သိတာပေါ့နော်။ဟုတ်တယ်။ဒီခေအောင်ရာတိဦးကဒီတိုင်တော့ဟိုဘလောက်ဒီဂရီဆိုရင်ဘလောက်လဲပေါ့နော်။ရက်မျက်နှာဥမာရက်မျက်နှာ360ဒီဂရီဆိုရင်ခေအောင်360ကဘယ်ရက်လဲ။အဲမြောက်ရက်ဆိုမြောက်ရက်ပေါ့။090ကဘယ်ဒီကြီးရပဲရက်လေအဲ့ဒါမျိုးတွေကစမျက်လုံးထဲမှာတစ်ခါလဲတွက်လို့ရအောင်မေးတာမေးတာမေးတာမေးတော့ချင်းရိုက်တာပြူတာတော့မရှိဘူးဩရိုက်တာမရှိမင်းစောက်သုံးကြအောင်နော်မင်းလေးလာတာအောင်ဖြေတော့ဖြေတယ်ဖြေတော့ဖြေတယ်အဖြေကအေးအေးတပည့်ပါညာနဲ့ဆိုရင်သူကဟိုကဖြစ်တာပေါ့နော်စာတင်တာတော့အေးမူးတဲ့ချိန်မှာတင်တာကျန်တဲ့ချိန်မှာတင်ကျွန်တော်ဆရာတန်ဝင်းကအဲ့နေနှိုးပြီးတင်တာအဲ့နေနှိုးပြီးတင်တာအဲ့လောက်ထိသူဆရာနေအများကြီးသိကြအောင်ဆရာသိကြတာပေါ့ပြန်တခြားနောက်ထပ်ရှိသေးလားအဲ့လိုမျိုးဟုတ်သူကနောက်တစ်ခွာသူကလူရွတ်ဩသူကဒီဆရာတန်းဝင်းနဲ့သူကအကိုပိုင်နံပါတ် 17 နေပေါ့ဆရာတန်းဝင်းတို့ဆရာစိုးမြင့်တို့ဆရာတန်းဝင်းကတော့အဲ့ထဲမှာတော့ 17 နဲ့မှာတော့လူရွတ်ဩလူရွတ်သူကမူးလာပြီဆိုရင်အမင်္ဂလာတုံးမှာနော်ဆရာမင်္ဂလာတုံးမှာမူးလာပြီဆိုရင်ခုနကအရာရှိတို့လူမျိုးတွေမင်းနဲ့မင်းရဲ့ပါကောင်နဲ့ငါပါကောင်နဲ့အဲ့လိုမျိုးအဲ့လိုမှဖုတ်မူးလာရင်သူကဖျဲလာပြီမူးလာပြီဆိုရင်ဟာဒီကောင်စောက်တောင်းစားတွေကိုယ်တော့တော့မတက်ဖဲနဲ့ပေါ့အင်္ဂလိပ်စာကိုအမေပါအဲ့လိုမျိုးလေးဆရာတန်းဝင်ရလေဘယ်လောက်ထိတအားရွတ်တာရွတ်တဲ့အခါကျတော့သူကသူ့ရဲ့ဒီ personal file မှာဘိုးကြီးကမင်းနီတွေကြည့်ပဲမင်းနီတွေကြည့်ပဲလူမှန်ပဲအဲ့ဒါသူက chess တင်ခံရတာဒါပေမဲ့အဲ့ခုနဟိုဒီလေးတဲ့လောကမှာလင်းစီနဲ့ပတ်သက်ပြီးတော့တပြားတစီမှာစားခဲ့ဘူးတဲ့လူပတ်သက်ဘူးတဲ့လူတွေမဟုတ်ဘူးဒီဆရာစိုးမြင့်တို့ဆရာတန်းဝင်တို့ကျွန်တော်ရင်ဆရာတွေကလင်းစီနဲ့လုံးဝကင်းဘာမှမဟုတ်သူတို့ရတဲ့လာစားနဲ့သူတို့ဘာလို့နေခဲ့တာသူရင်တော့သူ့ရဲ့ဆရာတန်းဝင်းနဲ့မိဘ background တွေရတဲ့ရင်တော့ပတ်စံရှိတယ်တကယ်မျိုးလေကောင်းနေမှာနေခဲ့တဲ့လူတွေပေါ့လေအဲ့လိုလူတွေရှိသေးရလားပညာတတ်တွေပညာတတ်တွေလုံးဝမတုတ်မထိမထိလုံးဝစိတ်ကိုဝင်စားတာဟာဘာမှဟိုလင်းစီနဲ့တို့ဂျားဘဝင်ွေတို့ဟိုရဒါမှခုနကမူးလာရင်တော့သူကခုနကရာရှိလူကောင်းနေအဲ့ဒါကြောင့်မဟုတ်လေသူကဖျဲရဲတာပေါ့ဖျဲတာမင်းနီလေးကြည့်ပဲတော့ချောက်ကသူ့ဘဝမှာမင်းနီလေးကြည့်ပဲအဲမင်းနီလေးကြည့်ပဲအဲတရက်ကကျွန်တော်တို့ဌာနကိုအဲ့ခုနဒီအဲ့တုန်းကကျွန်တော်တို့2005လောက်ကဒီချစ်ပေဆလောင်ခစ်တွေချစ်ပေဆလောင်ခစ်ဆိုကျွန်တော်တို့ဌာနကိုလာကြည့်ကြဟုတ်ကြည့်ကြတော့သူကအကြံသူက
ตัวลุลุลแล้วตัวมันเนี่ยมันเนี่ยไอ้ยาสิสร้างมีเสียละกระว่ายบ่ยฮะกูภาษาเนี่ยเราไม่ต้องว่าสีโคเรย์ยาเรภาษาเนี่ยเวรวิโรจีว่าละงาโรฐานะงาโรว่าสู้วิโรเวรท่าละเนี่ยว่าลาจีเนี่ยไอ้ตัวพอลงเวรไปละไอ้เนี่ยตาวมุยอะไรเลยตาวมุยผู้มู้เซนี่ละตาวมู้อะไรกองนี่กบอยู่บ้าเลยเยอะทั่วตัวแม่นี่เราว่าอะไรแต่กองลุงอะไรกองผิวนี่เลยเสียตาวเนี่ยตักกะจีนี่ละถ้าตัวเราไอ้ตาวมูยอยู่จนตัวเปล่ามูบอกจนเสียตะเคียนตัวก้าวมาเลยลูกเทียมาตัวมูเรียเชิงดีไปลูกเปล่าตะขัดนี่สู้เราเนาะเส้นชีวันเนี่ยปูมูเย่บ้านเนี่ยพอเสียในเวลาเนี่ยจนเราเล่าเรื่องที่พูดยาเลยละกันนี่ละกันเลยผมไม่นี่ได้ที่อยู่อ่ะปูมูลูกไม่นี่ที่ยังเล่าเนี่ยลูกพี่กูตัวเย่ภาษาเนี่ยฟังตัวจีดูลูกไม่นี่อ่ะภาษาเนี่ยฟังมาสั่งมาสั่งเราเอ็กซ์เทนชั่นสวยดีเราไม่นี่ทัดเทียละอ้าวล่ะเสียนี่อ้าวล่ะฮะโดนๆเลยส่วนเสียตาวันจุดีส่วนมันไล่เราเนาะเราที่เป็ดอ่ะโอ้เป็ดสอรี่ก็ได้ไว้เราที่ปีเดียวจุดดาวเนาะเสียตาวันเราไปเสียตาวันจุดีนี่ส่วนไอ้ตาวมูยี่ไปกับพอลงเว่ยไปลามจีดอ๋อไอ้มาไม่ยาจันทร์ที่ลิซี่มาอุ้ยเสียสุดละซาดาวใส่ชีอ๋อไอ้นัทาวกูเนี่ยเราก็จันทร์เราดีเลยถ้ามาเราอยากชี้อยากชี้กรอเรียนะทางคุณเนี่ยมาเราเราจีมโอดีกูไปงานเรียนชี้ดีชี้ดีดูคุณน่ะเออโอ้ยเสียสาดเอาใส่ตัวมาส่วนอยากชี้กรอเรียวเสร็จแล้วก็คุณน่ะแลนเจนหรือว่าเราเนี่ยตัวปูไปละปูไปบีอยากชี้กรอเรียไอ้มาสาดเอาบีโอ้ยเสียมาสาดเอาในเรื่องเช่นส่วนก้ามาด้วยเปียบตัวไอ้ตัวบ่มุ่ยเทนเลนส์ว่าคุณน่ะแลนจะกัดฐานะบุกไอ้ตัวบ่อยากฮันพงนี่เลยก้องก้องนะทางคุณก็ชี้ดีฮันพงนี่แหละไอ้ตุบมุยไปเสียมาไกลไหนดีไกลไหนดีไอ้ตัวไอ้กวนนี่นี่คาเฉยไอ้เนี่ยโอ้สักนี่แหละจ่อล่ะยอไอ้บมุยเทนเลยอ่ะนี่ภอฐานะโหตุสัตว์ตัวไอ้สันเนี่ยล้างไปว่ะเสียได้กุบะวันโฮเทลลิมาบ่นี่อะมาเสียตาวันอ่ะโฮเทลลิมาเสียได้กุบะวันสุเปลี่ยนไปว่ะเอ๊ะตาวันเนี่ยเสียตาวันตามันดีอ่อมรอยังกาตะซี้หลุดไหลได้โอเอสโกก็ปีซ่าบาเนี่ยเนี่ยเลยเปียวๆไมโครโฟนฉาช้าๆไปลีกว่ามันรู้สึกว่ามึงทีเนี่ยส่องเลยอ่ะฮะสันน่ะคุยเลยก็ยอมล่ะดิถ้าเนี่ยเปลี่ยนพ้งเสร็จมีเออเนี่ยโหตะคายโหบ่โหโหดีไอคอนเนี่ยเปลี่ยนเสร็จเปลี่ยนเสร็จตัวเราเปลี่ยนเสร็จตัวเราเสร็จหลุดไหลไปแล้วอ่ะมึงหลุดไหลไปหลุดไหลไปหลุดว่าเราเนี่ยตะไนกวนตะไนดิผิดว่ะโมก็เล่นออกมาไอ้หมอไอ้ตรงอ่ะตัวก็เลยดีบุมุ้ยเทนเนี่ยก็เลยเปลี่ยนลาลงไม่อยากอูดิก็เลยหล่นมาไปแล้ววีสึกก็เลยเปลี่ยนลาไม่อยากน้องนี่นักเข็น3นาที4นาทีเดียวจ้ะเสียตาวันเนี่ยเซ่ล่ะเสียอย่างตาวันอ่ะแม่งาออกบาแล้วสอกขึ้นไม่ใส่ล่ะไอ้ตัวเสียตาวันเนี่ยแหละมูนี่หอบบาเลยแต่บ้าหัวให้เอาก็กระโดดไปแม่งนี่ป้ามีชัวร์ล่ะหอบบาเลยบ้าเปียวๆหอบบาเลยจิเปียวสุดท้ายเสียดายอะเราที่โอ้เราที่พิจารณาแต่เนาะตะแกซูๆว่าคุณน่ะโบจุโบจุบาไทเจบาไทเจสรว่าดีดมาตะแกโหนำเมซูเนี่ยตัวยันพี่ไนเตะเนี่ยมาบาไทเจบาไทเจสรอ๋อแล้วเย่บ่อริโยันผัดไทไคนาโดบารนำเมซูเนี่ยอ๋อจ่อจาแก่ได้บาไทเจบาไทเจก็ไอ้มาโมจุก็มาซีนี่เนี่ยน่ะไม่ดีไอ้ตัวบาไทเจก็ก้าเนี่ยล่ะไอ้สิมาเสียตาวันอ่ะญาติเป็นมูวี่เต้ป่องอืมๆแล้วไม่ว่าแล้วไม่มาเต้ป่องเต้ป่องเนี่ยปะซูหลั่นไปแล้วเต้ป่องเนี่ยวะเต้ป่องเนี่ยเฉยมาก้ามี้อ่ะโทรတော့ตัวบรุก้าแลไม่ตีอยู่สุบิแล้วมูပြီးတော့ตัวก้าโหจี้ด่ะแม่ไม่จี้ไล่ด่ะแม่ไม่จี้ไล่ด่ะแต่ปะซูอ่ะโหเล็กกะเหี่ยวท่าได้หาไม่ပြီးတော့มาช้าไม่อยู่มาช้าไม่တော့บ่จุบาไทเจก้ามันช้าเฮียเอาตาวันเมงง้าโหปะซูหลั่นป่ะอันนั้นตู้ชัดเจนแกอ่ะเว้ยเสียตาวันยงดิยงดิเออเมนีดาเมนีดาบ่โหอะหลอตะหายึกๆเข้าดาบ่เนาะตะเกเรนจอตัวโหใส่ยินอ่ะตะเกก้องน่ะมุ้งปี่วายก้องน่ะอ๋อแล้วโหตะลอกอ่ะบูยิจนเราบอกว่าตัวนายเปลี่ยนนายบาดิเออคุณน่ะโหตู้ดีซีเนี่ยมาปัดแต่อูสัวตู้เนี่ยปัญญาอีชินตู้นายเปลี่ยนเนี่ยยังต่อล่ะอ๋อนายตู้ซะจ๋าเลยอ่ะจ้ะซวยตะดินายใส่ซวยตะดินายใส่ซวยอ่ะดิตู้อ่ะซวยตะดิโหนายเปลี่ยนใส่ซวยยังน้อตู้อ่ะนายยังเปลี่ยนน่ะต่อเลยต่อได้คาจ้ะดิแต่ก็ไปหลอกหมาตะเนี่ยดิอยู่เด้มาตั้วมาอเยออืมอยู่เด้มาตั้วอะไรเช่นดิปิสิริบาเลยเล้ปิดตาเฮาเล้ปิดตาတော့บ่าวซอ
ตั้มเลยတော့ဒီဆရာတန်းဝင်းကိုဟိုကဖြစ်ထားတာဆရာတန်းဝင်းရတယ်အဲ့မှာသူကသူစိတ်ပါတဲ့အချိန်ကျရင်သူပြင်လိုက်တယ်စိတ်မပါဘူးဆိုရင်သူလွတ်လွတ်ထားလိုက်လွတ်ထားလားလွတ်ထားလားလွတ်ထားတာအဲ့မှာဒီပြင်ပြင်ရေဒီယိုကဆရာခိုင်ဝေဆိုတာရှိတယ်ဆရာခိုင်ဝေကနေစတာပေါ့အဲပုံမူကြီးအောင်ကျော်ထွန်းကစတာအဲကိုတန်းဝင်းကျွန်တော်နိုင်ပြီးပြီလားဘာလဲဆိုအာပုံမူကြီးမပြီးသေးဘူးတဲ့ကျွန်တော်မအားသေးလို့ဟောဟုတ်ကဲ့ဟုတ်ကဲ့အဲ့ဆရာခိုင်ဝေကနေပြောပုံမူကြီးအောင်ကျော်ထွန်းပုံမူကြီးရဲ့ဟိုတန်းဝင်းရဲ့နိုင်ပြန်ဆိုင်သိပြီးပြီလားတဲ့ဟာတဲ့ဟုတ်လားတဲ့ဘယ်မှာဖွင့်ထားလဲယူထဲမှာလေတဲ့အဲ35လမ်းမှာဖွင့်ထားတာလေဟုတ်လားတဲ့နိုင်ပြင်ဆိုင်ပါလေတဲ့ဇွဲတက်တိဇွဲတက်တိတဲ့ဘလို့ပြောလို့ဇွဲတက်တိကိုဇွဲတက်တိဆိုဘလို့ပြောလို့ဇွဲတက်တိနိုင်ဆိုင်ပေးထားမဟုတ်ဇွဲတက်တိနိုင်ဆိုင်ပေးထားဆိုတာခုနလိုဟိုသူကပြင်လို့ရှင်ကြန့်ကြတယ်ဗိုလ်မှူးကြီးရတယ်ကြန့်ကြတဲ့အတွက်ကြောင့်အဲသူဇွဲရှိရမယ်ပေါ့ဇွဲရှိကြီးနဲ့စောင့်ပေါ့ဇွဲရှိကြီးနဲ့စောင့်ပေါ့ခုနအဲ့ဆိုတက်တိရောဗျာလေဆိုတက်တိရတော့ခုနလိုအဆုံးခံရတဲ့ကြာရင်တော့ပျောက်သွားမှာနော်တဲ့ကျွန်တော်ရရတတိတော်ရှိရမယ်เนาะဆိုပြအားလို့တော့မလုံးနဲ့เนาะကိုတော်နောက်ပိုင်းပိုက်လို့ရရကြာလဲဆိုရင်ဆရာတော်ကမကြာနဲ့เนาะဇွဲတတိမလုံးနဲ့เนาะဆရာတော်ဆိုတဲ့အဲ့လိုမျိုးပေါ့လေ